ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
高嘛，那毛一样的龙啊，先用炉子炉来比较保暖，喏。来，熬吧。来熬吧，你等我等三遍吧。想一个锅啊，想一个锅。Ready，set，let's go。 我这三杯多高？那完了吧？OK。你丫头，你丫头，喏。丢了吧，我这都卖，这驴呢？丢了吧？ 在对面，没差吧？对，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 
ကောင်းပါနော်လက်ကျူးကျူးလက်ပါကောင်းပါနော်မော်ကြီးကမြန်လည်းပဲနော်လုံးဝလက်ကျူးပါမြန်လုံးလည်းပဲနော်ပုတ်ချပါကောင်းတယ်ตาเล็กกินนานๆชงอาทิตย์อาเมอาบ่ะเก้ป้วยเปลี่ยนไซเนาะลัดดุบ่ะบ่ผิดอย่าก้นก้นก้นทุบลุจักบ่ะลูกอ่ะก้องมาเด้อ1 2บ่ะบ่อี้โดม้วยนี่โดอ่ําแทบเนาะ1 2บ่ะโอเคมิงลาวกูหมกก้นทุบทั่วจักลูกอ่ะอ่ะผิดอ่ะอาบ่ผิดบ่าวเว้ยดูอ้อบาดูอ้อผิดไปเนาะม้วยนี่โดอ่ําตัดไปเนาะดูอ้อบาดูอ้อบาบอดรุซับไปบาเอาดิอนาแล้วไม่ต้องจอกซัวฟลัมมี่ฟลัมมี่โตเลยยาดุรุนี่แหละก้าวเลยเว้ยเนาะนี่แหละใต้ไม่ปูเลยไอ้จัง
ဟောင်းကြီးပဲပါလို့သူလည်းမောတာနားတောက်မှာပဲနော်နှစ်ဖက်လုံးကကစားသမိုက်ပဲသူ3 2ဖြစ်သွားတယ်နော်အောင်လေး broken တလုံးမိပါတယ်နော်3 2ပါပထမပွဲမော်ယူတို့နိုင်တာပဲနော်နေယူကောင်းပါနော်မော်ယူရ2 3ပါ2 3ပါဘယ်လာလဲဆိုနားကတ်လို့မရဘူးဗျာပါစားမှပဲရပါဘူးဖိုင်နယ်ကြောပင်လာတယ်မရပါဘူးမော်ကြီးဖောင်းသွားပါတယ်3 2ပါဝါတီတို့စားပစ်ပါမှန်ပါတယ်ဗျာနော်3 2ပါဖောင်းသွားတော့ဖောင်းသွား4 2ဖြစ်သွားပြီနော်ကောင်းပါနော်မော်ကြီးရဲ့ပြစ်ရှင်းလို့ကွာတဲ့စဖန်းသွားပြီနော်တလုံးမိပါတယ်ကောင်းပါလေ4 2ပါကောင်းပါဗျာကောင်းပါတယ်မော်ကြီးကလည်းတော့ပါနေတယ်ပဲနော်ပြစ်ဖက်နဲ့အော်လီနာလေးပဲဖတ်သွားတယ်ပဲနော်ပြင်တော့မိပါတော့ကွာထက်ကတော့2 4ပါ4 2ပါ4 2ပါဗျ2 4ပါ4 2ပါ5 2ပါမွေးနေထောင်လိုက်တာလုံးဝမော်ကြီးကိုအလံဝါဖြစ်သွားတယ်မော်ကြီးရိုက်လို့မရဖြစ်တဲ့ရှင်တော့တက်လို့မရဖြစ်တယ်နော်ကွာထစ်တို့မှတ်တက်ပါပြီထပ်တင်ပြီးလား2 5ပါမော်ကြီးမွေးနေလို့စားပြစ်ပါ5 2ပါကောင်းပါနော်အောင်လေးအကန့်ချင်းနေတယ်မော်ကြီးတို့တိုင်အောင်နားတောင်းတာနော်5 2ပါ5 2ပါ2 5ပါ5 2ပါ喂မော်ကြီးဘတ်ချင်းဝေးသွားပြန်ပြီနော်6 2ဖြစ်သွားပြီနော်အောင်လေးတို့ဘွားထစ်တို့အမှတ်တက်ပြီနော်6 2ပါတိုက်ကြီးတိုက်လို့ချင်းလုံးကောင်းတယ်ဟုတ်တယ်ဗျကောင်းပါနေဦးမောင်နေဦးအကြီးကောင်းပါနော်အတူလေးကို2 6ပါကောင်းပါနော်ကွာတဲ့ဘတ်ရှင်ကိုရှီလာတဲ့လုံးဝ twist နဲ့ကိုကန်ထုတ်ပြီးတော့လုံးဝနောက်တစ်လုံးရှီပြန်နဲ့လိုက်ထောင်တာတော်တော်ကောင်းလို့နေမှာဒီလုံးကတော့ very good ကြီးပါနော် 6 2 ပါ 6 2ပဲခင်ဗျာ
ပေတက်ပါတယ်မော်ကြီးကလုံးဝလေးပုံမှာလွင့်နေတယ်နော်ဒူးစစ်ပါစစ်ဒူးပါဒီဘက်ကတော့လက်သုံးတော့အထင်းနဲ့အောင်လေးကတော့လုံးဝချိတ်ဆက်မိပါလို့မြင်ရပဲနော်လုံးဝစားပိတ်တွေလည်းမပေါက်တော့ဘူးအောင်လေးလည်းကန့်ချင်းတွေမှန်နေပြီနော်ဒီပွဲစဉ်ကတော့လုံးဝပြန်လဲနိုင်လားဆိုစောင့်ကြည့်ချင်းစရာပဲနော်တဖက်ကလည်းမော်ယူကပထမတစ်ပွဲနိုင်တာဖြစ်လို့လည်းနောက်တစ်ပွဲကိုဆက်လက်အနိုင်ယူလားဆိုတော့လုံးဝစိတ်ဝင်စားဖို့ကောင်းတယ်ပဲနော် 7-2 ဖြစ်သွားပြီနော်ဒိတ်သုံးကောင်အစင်း5မှတ်မော်ယူမွေးနေကို2မှတ်ပါ 2-7 မှာကျောင်းကြီးမဲနော်မတော်ဘူးခံကြားရတယ်မာနေတယ်ဒါပေမဲ့ကျွန်တော်လိုက်ပြီးစာပြောင်းတယ်ဒါပြီးပါပြီးစာပြောင်းတယ်မိနေရော27မှာဒီအပြေ72ပါဘာထည့်လို့စားပစ်ပါ27မှာစေဗန်2ပါအောင်လေးကန့်ကျင်နှဲချောင်းရဲလုံးမှန်သွားပြီဗျစေဗန်2ပါအောင်ပါတော့မော်ကြီးရမော်ကြီးရနဲ့တယ်ဗျာနော် 27 မှာ 2 အသေးပါစောစောကြီး 72 ပါဟောထူအောင်မော်14ပြောတာ 72 ပါ 27 မှာthree 7ဖြစ်သွားပြီเนาะအောင်လေးကန့်ချင်းအိုက်တိုးရယ်เนาะ37မှာဟိုမွေးနေလို့သုံးမှတ်အထိတ်အောင်လေး5မှတ်ပါ37မှာစေဗန်3ပါကိုစမ်းထားရေးချေးမခော့ပါဘူးကိုမျိုးရေပထမပွဲကမော်ယူလို့နိုင်တာပြန်နော်မော်ယူကကောင်းလို့ပြန်နော်37မှာမော်ယူကတကယ်ကောင်းတယ်ပြန်နော်73ပါကောင်းပါတော့ကွာတိထောက်လိုက်လဲရှင်းလုံးတိမ်သွားတဲ့ဟာအောင်လေးဖြည့်ပြီးတော့အပပါကန့်သွားဗျာတော်တော်ကောင်းပါတယ်73ပါ37မှာ PRB ကထုတ်ပြီးသားလေ73ပါ
ဟုတ်တယ်ကိုစမ်းထားရင်မဟုတ်ရင်နဲ့တယ်ဗျာဟုတ်ကဲ့ဟုတ်ကဲ့37မှာကိုလင်းတဲ့ပထမပွဲကဟိုမော်ယူမွေးနေလို့နိုင်တာဗျာနော်ကောင်းပါတယ်เนาะ47ဖြစ်သွားရင်เนาะမော်ကြီးကတော့ broken လုံးမိပါရဲ့เนาะကောင်းပါတယ်47ပါဘာတိထောက်လိုက်တာနည်းနည်းလေးပေါင်လို့ဖြစ်သွားပြန်မော်ကြီးကစတော့ကတော်တော်ထွက်တယ်ဗျာเนาะ47ဖြစ်သွားပြန်เนาะဟုတ်ပါရဲ့7 4ပါအောင်လေးတို့စားပစ်ပါ7 4ပါ7 4ပါ47ပါအောင်လေးပြီးတော့သူ့တို့ခဏလေးပါဘာလဲခဏလေးပဲအားလေးပြီးတော့47ပါ7 4ပါအေး4ဖြစ်သွားပြီနော်ဝါထက်တို့အောင်လေးတို့အဲ့ရပါဒီဘက်ကမော်ကြီးမွေးနေနေကြီးကလေးမှတ်ပါတပွဲတပွဲပဲပြန်ဖြစ်မလားမော်ကြီးတို့မွေးနေတော့ပဲအမှတ်ကအနေရတယ်နောက်ထပ်ဒုတိယပွဲတော့ထပ်မံအနိုင်ယူရောမလားဆိုတော့လုံးဝစိတ်ဝင်စားဖို့ကောင်းတယ်ဗျာနော်ဒီပွဲကြီးကတော့လုံးဝအေး4ပါဘာလဲဗျာအဲ့ဒီကက်ကခိုင်းတာရိုက်ပေါက်ကျင်သွားဟုတ်ကဲ့ကိုဘိုးအေးဘိုးပါပေါ်ပါတယ်တော့ကအော်လေးတက်ရှင်းလို့ဆယ်ပြီးတော့ပြန်တက်သွားတော့မော်ကြီးကောင်းပါတယ်နော်မွေးနေရဆယ်လိုက်တာတော့ထောင်လို့ကွက်တိဖြစ်သွားမွေးမော်ကြီးပြတ်တက်သွားကောင်းပါတယ်4 8ပါမွေးပါ8 4ပါ8 4ပါနေဒီဘလူးဝေကြီးစော့ဖို့ဆက်ပြီးပါကိုကြီးဟုတ်ကဲ့ဒီတို့ပြင်ပထမပွဲဒီဘက်က3ယောက်ဘက်ကနိုင်တာနော်မော်ကြီးတို့နိုင်တာပါအေး4ပါအေး4ပါ4ပါကောင်းပါနော်မော်ကြီးရဲ့တက်ရှင်းနေတာကောင်းလို့ဒီဘက်ကမွေးနေရလုံးဝထောင်လာရလုံးဝတည်တက်တယ်ဗျလုံးဝ right လုံးလေးသဘောမျိုးလေးရောနော်အကြိုက်လေးကိုလိုက်ထောင်တာရှီဝင်တဲ့ရှီကျုပ်ကိုတော့တော်ကောင်းတယ်ဗျမွေးနေရနော်ကိုဘယ်လိုလဲကွယ်ဟိုအိတ်ပါဟိုအိတ်ပါနေကောင်းချုပ်တလုံးသိပါပြန်ပြီနော်အေး4ပါကွာထစ်တို့စတာပစ်ပါ
မရစားတော့ဘူးဘယ်လိုလဲဒီပြည်တိမရဘူးဟုတ်လားဒီကအကြံပေးဒီလေးနဲ့နှိမ့်ပြီးမောကြီးတာ94ဖြစ်သွားပြီเนาะအောင်လေးတို့ဘွားထစ်တို့အမှတ်တက်သွားပြီเนาะ94ပါ94ပါဗျလက်4ပါဘွားထစ်တို့အောင်လေးတို့အမှတ်တက်သွားပြီเนาะလက်4ပါဗျလက်ဖိုးပါဖိုးလက်ပါပထမပွဲကဒီဘက်က3ယောက်မော်ယူမွေးနီတို့နှဲကြီးတို့နိုင်တာပဲနော်ပထမပွဲကဖိုးလက်ပါလက်ဖိုးပါအောင်လေးကလည်းအပြင်းကံလိုပါနော်ပေါ်ဝါးနဲ့ဖက်ဝါးကောင်းပါတယ်နော်ဖိုးလက်ပါကောင်းပါနော်မွေးနေရတယ်ချင်းတက်နိုင်တော့ခွတ်တယ်ပဲနော်မော်ကြီးဖိုက်တာအကြိုက်လေးလိုက်တင်ပြရတွေ့ရတယ်နော်ခြေကျုပ်ကိုခြေကျုပ်ကိုတည်တတ်တယ်ပဲကျွန်တော်ခေါင်းနဲ့ထောင်းတာတိတ်မတွေ့ဘူးခြေကောင်းနဲ့ထောင်းတာများရတယ်ဒါလေးစားစရာပဲနော်ခြေကျုပ်တွေじゃနော်ဖိုးလက်ပါအောင်လေးပိုက်လုံးတိုးရမယ်နော်ဖိုက်လက်ပါမွေးနီတို့အမှတ်တက်လာပြန်နော်တအီးနဲ့ဖိုက်လက်ပါပါတို့တိုင်အောင်အနာတောင်းတာပဲနော်အေးချမ်းကြီးပထမပွဲကဒီဘက်ကမော်ကြီးတို့မွေးနီတို့နိုင်တာပဲ3ယောက်နိုင်တာပါတယ်ဒုတိယပွဲကွာတို့နိုင်နောက်တစ်ပွဲခောက်မှာလားအဲ့ဒါတော့မပြောတတ်ဘူးဗျ Elvis ကြီးကိုစမ်းယူပထမပွဲကဒီဘက်က3ယောက်နိုင်တာနော်မော်ကြီးတို့မွေးနီတို့နေကြီးတို့နိုင်တာပဲไฟเล็บไฟเล็บครับไฟเล็บครับไฟเล็บครับမွေးနီခွင်းပါဝါတလုံးပေါက်သွားပြီเนาะချုပ်မပေါက်လို့သူခွင်းပါဝါပြောင်းထိုးရတလုံးထိုးရတလုံးပေါက်သွားပြီเนาะစစ်လက်ဖြစ်သွားပြီเนาะမွေးနီအမှတ်တက်ပါဘူးစစ်လက်ပါလက်စစ်ပါကောင်းပါเนาะမွေးနီထိုးရတအောင်လေးရဲ့ဘယ်လိုင်းနဲ့ထိုးရလုံးဝအောင်လေးဘယ်နဲ့ကုပါတော့ကောင်းပါတယ်เนาะလက်စစ်ပါကိုလာကုန်ပါဘူးလားကိုမတွေ့ဘူးပြကိုလာကုန်တော့စစ်လက်ပါလက်စစ်ပါစစ်လက်ပါအလဘစစ်ပါကွာတဲ့တို့အမှတ်တက်ပြီပြန်နော်ကွာတဲ့ရှင်ဝင်ဖြုတ်ရှင်လေးပိုက်ချစ်နေနော်ကောင်းပါတယ်အလဘစစ်ပါကွာတဲ့စာပေဖြုတ်ရှင်တလုံးထပ်ပေါက်သွားပြန်နော်တွဲစစ်ဖြစ်သွားပြီနော်လုံးဝကောင်းပါနော်ခွင်ပါပါလုံးဝပိုက်ချစ်တွေဖြုတ်ရှင်လေးပဲထိုးထိုးသွားနှလုံးစက်လိုက်ထိုးသွားကောင်းပါနော်နှလုံးပေါက်သွားတွဲစစ်ပါတော်ပါလေသုံးလုံးထိုးอ่ะသုံးလုံးတက်ပေါက်ပါတော့ကွာတိကောင်းလို့လည်းပြန်တော့ဒီနေရာလေးပဲ3စစ်ဖြစ်သွားပြီဗျာเนาะဇက်တိုက်ကိုစစ်3ပါမွေးမိတော့စားပြပါ
တကြီးမော်ဘီပေါင်းဆက်ပြီးကျေးဇူးတာနေပါတိုက်ကြီးသားဟေး73ပါ16မှတ်ခိုင်းမှာနော်73ပါ83ပါမွေးနေလို့အမှတ်တက်လာပြန်နော်83ပါပထမပွဲဒီဘက်ကမွေးနေလို့နေလို့နိုင်တာပဲเนาะဘယ်လောက်ကြံနေလဲ38ပါအောင်လေးကတော့မွေးနေဆိုပြီးပြောပြီးကြံသွားတယ်เนาะကောင်းပါတယ်သူတို့လည်းဒါငွေချင်းလေးပါပဲเนาะနှုတ်ဆက်ပြီးကြံသွား83ပါ38ပါဗျ38ဟုတ်8ပါဗျာဟုတ်ကွာထစ်တို့14မှတ်ရပါပြီနော်ဟုတ်8ပါဟုတ်8ပါကိုကျော်မင်းကြီးဖုံးပေဖို့ကမရပါဘူးလေ။ကိုပစ္စံနဲ့ကိုလွတ်တာပါ။အေးဟုတ်ပါ။အေးဟုတ်ပါ။ဟုတ်အေးပါ။အော်လေးလည်းညောလာတော့အကန့်လိုက်တာလောကနေခေါင်းသွားမှန်တယ်မတော်တဆပါနော်။အောင်လေးနဲ့ဒီဘက်ကလုံးဝပြီးဝိုက်လို့ဘက်ကိုလှည့်နေရဗျာဒီဘက်ကနေကြီးကအောင်လေးကန်ချင်းကိုဆယ်မိထားဗျာတော်တော်ကောင်းလုံးနဲ့ဗျာနော်ဒီတော့တကယ်အောက်လည်းမကြောက်ဘူးဗျာမှန်ပါတယ်ဗျာနော်အေးဟုတ်ပါဟုတ်အေးပါအရှင်ကေတရရေလက်ကိုပြရမဟုတ်လေဗျာနော်ပထမပွဲလဲလက်ချုံတာဗျာနော်ဒါဒီပွဲကတို့ပြန်နိုင်ရှိရှိပါ့ဗျာအဲ့လိုတော့ပြောလို့မဖြစ်ပါဘူးနော်ဒီဘက်ကမွေးနေတော့မော်ကြီးတို့နေကြီးတို့ကလည်းလူငယ်လေးတွေကကောင်းပါနော်တို့ရှင်ခန့်နိုင်တော့ပဲရှင်းစစ်တရားပါဗျာနော်တို့ဒီလက်သုံးအောင်ဆိုတာလုံးဝမြန်မာနိုင်ငံမှာလုံးဝလက်ရှိအကောင်းဆုံးတင်လို့ပြောလို့ရတယ်နော်အားကြောင့်ပါပွဲကောင်းကြည့်ရအောင်ဗျာဟုတ်လားနိုင်ဟုတ်ဖြစ်သွားပြီနော်မွေးနေမော်ကြီးတို့အမှတ်တက်လာပြန်ပြီနော်တဖန်နိုင်ဟုတ်ပါနိုင်ဟုတ်ပါအဖေကြီးချေးမသိပါဘူးဗျာကျွန်တော်ဟုတ်နိုင်ပါဟုတ်နိုင်ပါဘာတဲ့တို့ဆက်လေးမှဒီဘက်ကမွေးနေတော့ကိုမှတ်ပါဟုတ်နိုင်ပါဒီဖိုင်ကဟုတ်ကဲ့ဝေးသေးတာကြာပါဝင်းနေတင်ပြရတယ်နိုင်ဟုတ်ပါကောင်းပါနော်တက်ရှင်းနေရလောကမော်ကြီးရတင်းနေရနိုင်ဟုတ်ပါဟုတ်နိုင်ပါဝင်းနေရတော့ဟောက်လေးကန်ချင်းလို့ဆယ်လိုက်ခြေတော်လေးပုတ်လိုက်ဟုတ်နိုင်ပါနိုင်ဟုတ်ပါဟုတ်နိုင်ပါအနိုင်ဟုတ်ပါနိုင်ဟုတ်ပါအဲ့ကျွန်တော်ကောင်းများ
ဟုတ်နိုင်မှာအောင်လေးတို့စားပစ်ပါဟာနိုင်ဟုတ်ပါမော်ရီတို့တိုင်အောင်နားတောင်းတာနော်နိုင်ဟုတ်ပါကျွန်တော်ပွဲအောင်လေးနည်းနည်းလို့ဆိုတော့ဟုတ်ကဲ့ကိုစင်းမင်းရင်ကိုစားယူပိုက်မြ9ပြ30ပါဗျာကိုကြီးနိုင်ဟုတ်ပါဟုတ်နိုင်ပါမွေးလီစားပဲကတ်ဝေးပါနော်ဟုတ်နိုင်ပါကောင်းစီသူစုဟုတ်ခဲ့ပါကိုကြီးမွေးလီရတယ်ခင်ဗျာမွေးလီကောင်းပြီလေမွေးလီယာခေါင်းပါရည်နဲ့တိုက်ရတာပိုက်တိုးပါနော် point 9ဖြစ်သွားပြီကွာသူတို့အောင်လေးတို့ဒိန်ဂျာအမှတ်ကိုရပါပြီနော် point 9ပါခေါင်းကြပါရဲ့အားလုံးဟုတ်ကဲ့9 point ပါနောက်တစ်ပွဲဆက်ပြင်ချစ်ကောင်းပြီဟုတ်ကဲ့ကိုစင်မင်းမပြောတတ်ဘူးပြတာတော့เนาะနိုင်ကွိုက်ပါကွိုက်နိုင်ပါပေါ်လေးကိုစင်နေရရေချိုးမသိလို့ဟုတ်တယ်ဗျမြက်ခွက်လည်းလာသေးတော့ဟုတ်ကဲ့ကွိုက်နိုင်ပါကျွန်တော်တော့ဖုံးခဏခဏမှန်ခံရပြအောင်လေးကန်ချင်းကျင်းရမှန်တယ်ဗျာဝင်းနေမိလာတယ်တက်တယ်ဟုတ်ပြီးဆုံးပါနော်16မှတ်9မှတ်နဲ့နေ့ဆုံးတော့တင်းမော်ကြီးမွေးလီနေယူရဒုတိယပွဲမှာပြန်လဲနိုင်ယူရပြန်နော်အဲ့တော့တယ်ပွဲကနေ့ဆုံးတော့တင်းတပွဲနိုင်တပွဲဆုံးပါကျေးဇူးတင်ပါတယ်တိုင်းပွဲကြည့်ရှုနေညီကိုပါစလာစီမံနောက်ထပ်ဆက်ပွဲကောင်းလေးကြည့်လိုက်ကျွန်တော်ထပ်လွှင့်ပေးပါမယ်နော်ကျေးဇူးပါအောင်ကြီးရေနေကောင်းနေနေ